Hipocrezia și eroie. မေမင်္ဂလာပါကျမကတော့အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနရဲ့ဒုတိယဝန်ကြီးသက်ထွေပါဖြစ်ပါတယ်ခုဒီနေ့မိတ်ဆက်ပေးမယ့်အကြောင်းအရာကတော့နေအခြေပြုပညာသင်ကြားခြင်းအစီအစဉ် Home Based Learning Program ပဲဖြစ်ပါတယ်လက်တလုံးဖြစ်ပွားနေတဲ့နိုင်ငံရဲ့အကြအသဲကလေးသူငယ်များရဲ့လုံခြုံမှုအခြေအနေနဲ့ကိုဗစ်ရောဂါကူးစက်ပြန့်နှံ့မှုအခြေအနေတွေကိုထပ်သွင်းတွေ့ချက်ပြီးမှကြာကာလပညာသင်ကြားရေးအစီအစဉ်ကို Online နဲ့မြေပြင်ပေါ်မှာဆောင်ရွက်နိုင်ဖို့အတွက်အချိန်ဟုန်မြင့်စ조사ဆောင်ရွက်နေပါတယ်မြန်မာနိုင်ငံရဲ့ပညာရေးဟာကိုဗစ်ရောဂါကူးစက်ပြန့်နှံ့မှုကြောင့်နှုတ်နေခဲ့ရတဲ့အပြင်စစ်ကောင်စီရဲ့မတရားအာဏာသိမ်းမှုကြောင့်လုံးဝရပ်တန့်သွားခဲ့ရပါတယ်ဒီလိုအချိန်မှာတမိုးရှိလာတဲ့လူငယ်မောင်မေတွေရဲ့ဆင်ဆက်မပြတ်ပညာသင်ယူခွင့်ကိုဆက်လက်ရရှိနိုင်ဖို့အတွက်မိမိတို့ဒေသအသီးသီးမှာပြည်သူပညာရေးရန်တရားကိုပြည်သူအင်အားနဲ့ဆက်လက်တည်ဆောက်ပြီးအလင်းအမြန်ကုစားသွားဖို့အထူးလိုအပ်နေပြီဖြစ်ပါတယ်ဒီလိုအခြေအနေမှာပညာကိုဆက်လက်သင်ယူလေ့လာနိုင်ဖို့နည်းလမ်းတွေအမျိုးမျိုးရှိနေပါတယ်ပညာရေးဝန်ကြီးဌာနအနေပြီးမှအနာဂတ် Federal Democracy ပညာရေးကိုကောင်းထည်ဖော်သွားဖို့ဥတည်ဆောင်ရွက်လေ့ရှိနေပါတယ်ဒီကြာကာလအတွင်းမှာအကောင်းထည်ဖော်ပေးမယ်အနေအခြေပြုပညာသင်ကြားရေးအစီအစဉ်အားဆိုလို့ရှိရင်ကျောင်းလူကျောင်းသားတွေကိုကြက်ဖြေပြီးမှအတန်းတင်အတန်းတက်ပေးခြင်းမျိုးစနစ်မဟုတ်ပါဘူးအရေးပေါ်ကာလအခြေအနေမှာကလေးတွေကြောင်းသွားဖို့မဖြစ်နိုင်တဲ့အခြေအနေမှာမိမိရဲ့နေအိမ်ထဲမှာနေပြီးလုံခြုံစွာပညာဆက်လက်သင်ယူနိုင်ဖို့နောက်ပြီးကျောင်းများပြန်လည်ဖွင့်လှစ်တဲ့အချိန်မှာထောက်ကူရနိုင်စေဖို့အတွက်အရေးပဲတာဖြစ်ပါတယ်ကမ္ဘာပေါ်မှာကိုဗစ်စတင်ဖြစ်ပွားပြီးနောက်ပိုင်းနေအိမ်အခြေပြုပညာသင်ကြားရေးအစီအစဉ်တွေကိုပိုပြီးတွင်ကျဲစွာပြုလုပ်လာခဲ့ရတာဖြစ်ပါတယ်အိန္ဒိယချင်းနိုင်ငံတွေမှာလည်းနေအိမ်မှာတင်ကြားခြင်းအစီအစဉ်တွေကိုပြုလုပ်နေပြီဖြစ်ပါတယ်။အခုကျမတို့မြန်မာနိုင်ငံမှာကျမတို့ပညာရေးဝန်ကြီးဌာနကနေစီစဉ်ထားတဲ့ဂျာကာလနေအိမ်ခြေပြုပညာတင်ကြားရေးအစီအစဉ်တွေမှာဆိုလို့ရှိရင်အတန်းလိုက်ဘာသာရပ်လိုက်ရုပ်တံတင်ခန်းစာတွေကိုမြန်မာညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနရဲ့တင်ယူမှု platform တွေနဲ့ဆိုရှယ်မီဒီယာတွေပေါ်မှာအခချင်းငွေပေးဆရာမလိုဘဲနဲ့လွယ်ကူစွာဝင်ရောက်ကြည့်ရှုလေ့လာနိုင်မှာဖြစ်ပါတယ်။ဒါအပြင်ကျမတို့ပညာရေးဝန်ကြီးဌာနရဲ့တင်ကြားသင်ယူမှု platform model platform ထဲကိုဝင်ရောက်အသုံးပြုနည်းတင်ယူနည်းစသဖြင့်အခြားနည်းပညာဆိုင်ရာအထောက်အကူပြုအသုံးပြုနည်းတွေကိုလည်းနည်းပညာပိုင်းဆိုင်ရာနဲ့ပတ်သက်ပြီးရင်းနှီးကျွမ်းဝင်မှုအားနည်းသေးတဲ့မိဘပြည်သူတွေအတွက်ရည်ရွယ်ပြီးတင်ကြားပြသပေးသွားဖို့အစီအစဉ်တွေလည်းရှိပါတယ်ပညာရေးဝန်ကြီးဌာနအနေနဲ့တင်ယူဖို့ဘယ်လိုစီစဉ်ထားရှိသလဲဘယ်လိုပညာရေးအရင်းအမြစ်တွေကိုတင်ကြားရေး platform တွေအနေနဲ့တဆင့်မိဘပြည်သူတွေကျောင်းသားလူငယ်တွေလေ့လာတင်ယူနိုင်မလဲဆိုတဲ့အပိုင်းကိုလည်းအတိပေးလိုပါတယ်ပညာရေးဝန်ကြီးဌာနအနေနဲ့အခြေခံပညာပိုင်းမှာအခုရှိနေတဲ့တင်ယူသင့်နဲ့မပြောင်းလဲရသေးတဲ့တင်ယူဟောင်းတွေအတွက်ပါတင်ယူတွေကိုစီစဉ်ထားရှိပါတယ်အဲ့ဒီထဲကတင်ခန်းစာတွေရဲ့တင်ကြားတင်ယူမှုအရေးချက်များ learning goal တွေကိုပြည့်မီရေးကိုဥတည်ထားပြီးမှပြုလုပ်ထားတဲ့ခြုံထားတဲ့တင်ခန်းစာတွေကိုတင်ယူရရှိနိုင်မှာဖြစ်ပါတယ်။တရက်ကို3နာရီခန့်ပြန်ပြန်လေ့လာရင်လုံလောက်နိုင်ပါတယ်။အဲ့ဒီအတွက်အကြောင်းတုံးပြထန်းစာအုပ်တွေ၊ဆရာလမ်းညွှန်စာအုပ်တွေကိုအတန်းအလိုက်ဖတ်တန်ရလိုက်ရုပ်တန်တင်ခန်းစာတွေနဲ့အတူရယူလေ့လာနိုင်မှာဖြစ်ပါတယ်။ error တွေကို model platform နဲ့အလားလိုက်တက်ဆိုင်ရာ Facebook စာမျက်နှာတွေကနေတဆင့်လေ့လာသိယူနိုင်မှာဖြစ်ပါတယ်။ဒါအပြင် social media platform ကနေပြီးမှအုတ်ထိန်တို့မိဘပြည်သူများအတွက်မိမိတို့ကလေးများကိုနေအိမ်မှာလေ့လာသင်ယူနိုင်ရေးစစ်ဆင်ပေးနိုင်ဖို့အတွက်လမ်းညွန်အသိပညာပေးမြှဝေမှုတွေကလေးသူငယ်စိတ်ပိုင်းဆိုင်ရာပြည့်စုံဆောင်ရှောက်မှုအသိပညာတွေစာပေအမှုပညာနဲ့သိပ္ပံပညာဆိုင်ရာသင်ကြားသင်ယူမှုအထောက်အကူပြုအရင်းမြစ်တွေလူအခွင့်အရေးနဲ့ Federal Democracy ဆိုင်ရာအသိပညာအသိအမြင်တွေခေတ်မီနည်းပညာနဲ့နိုင်ငံတကာနဲ့ရင်ပေါင်းတန်းနိုင်ဖို့ Digital Education စသဖြင့်ပညာရေးအရင်းအမြစ်တွေကိုလည်းဖန်တီးတင်ကြားပေးတော့မှာဖြစ်ပါတယ်။အဲ့ဒီပညာရေးအရင်းအမြစ်တွေကိုကတော့ Social Media Platform တွေဖြစ်တဲ့ Facebook, YouTube,
Viber, Telegram sare channel တွေမှာလွယ်ကူစံဝေးရောက်ကြည့်ရှုလေ့လာနိုင်ဖို့ပြင်ဆင်ပေးထားမှာဖြစ်ပါတယ်။ဒီလို home base learning နဲ့ပတ်သက်ပြီးမှကျွန်တော်တို့ကြုံတွေ့နိုင်တဲ့အခက်အခဲတွေကတော့အများကြီးရှိပါတယ်။သူတစ်ဖြစ်နေမှာပညာသင်ကြားခြင်းဟာဆိုလို့ရှိရင်တချို့မျိုးပြနဲ့အလောင်းဝေးတဲ့ကြီးလက်ဒေတာ၊တောင်တန်းဒေတာတွေအပြင်ဤပညာနဲ့ရင်းနှီးကျောင်းဝင်မှုအားနည်းသေးရဲ့မိဘပြည်သူတွေကျောင်းလူကျောင်းသားတွေအတွက်ကတော့စတင်အသုံးပြုရမှာအခက်အခဲမျိုးစုံရှိနေနိုင်ပါတယ်။အဲ့ဒီအခက်အခဲတွေကိုကြုံလွားဖို့အတွက်ဆိုလို့ရှိရင်တော့တင်ကြားရေးနည်းပညာအသုံးပြုပုံအစစ်စစ်သေးစိတ်ဗီဒီယိုဖိုင်တွေနဲ့ရှင်းပြသွားခြင်းဖြင့်တော်လကောင်းဆိုရှယ်မီဒီယာများမှသစဉ်နည်းပညာဆိုင်ရာအသိပညာပေးခြင်းများကိုလည်းမျှဝေပို့ချပေးသွားမှာဖြစ်ပါတယ်။ဒါအပြင်နေအိမ်ပညာသင်စနစ်ကိုစတင်အကောင့်ထည့်ဖို့ရမှာအားနည်းချက်တွေဖြစ်နေနိုင်တဲ့ကွန်ပျူတာ၊ဖုန်းနဲ့အင်တာနက်ချိတ်ဆက်မှုမရှိတဲ့ဒေသတွေမှာအခက်အခဲတွေရှိနေနိုင်ပါတယ်။အဲ့ဒါလို့အင်တာနက်မရှိတဲ့ဝေးလံဒေသတွေမှာလည်းoffline အနေနဲ့ digital education ဖြစ်တဲ့ကျမတို့ရဲ့တင်ကြားရေးဗီဒီယိုဖိုင်တွေကို memory package တွေ offline file transfer ပုံစံတွေနဲ့တော့လကောင်းဖုန်းနဲ့ tablet တွေမှာအသုံးပြုလို့ရတဲ့ပညာရေး application များဖြင့်တော့လကောင်းပုံစံအမျိုးမျိုးညီလာအတွေ့အတွေ့ဖြင့်ကျောင်းသူကျောင်းသားပြည်သူများလက်ကိုရောက်ရှိရေးအတွက်ကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ်။အဲ့ဒီအတွက်ပြည်သူဘက်ကလည်းအဖက်ဘက်ကနေဝိုင်းဝန်းပန်းပွန်းကူညီဖို့လိုအပ်ပါတယ်။ပြည်သူပညာရေးရန်ညားကိုပြည်သူအစိုးရနဲ့ပြည်သူအကောင်ဆုံးလက်သွဲညီတိစောက်ကြရပါမယ်တက္ကသိုလ်ကျောင်းသူကျောင်းသားတွေဆရာဆရာမတွေပညာရေးတက်သည့်ကျွမ်းကျင်သူတွေအနေနဲ့လည်းကိုနဲ့နှိစက်ရာပတ်ဝန်းကျင်ရရွာကျေးရွာရက်ွက်တွေမှာကူညီပေးနိုင်တဲ့အပိုင်းတွေကိုကူညီပေးဖို့လည်းလိုအပ်ပါတယ်အင်တာနက်မရရှိနိုင်တဲ့ဒေတာတွေမှာဆိုလို့ရှိရင်လည်း offline တင်ကြားရေးအရင်းမြစ်တွေကိုရရှိနိုင်ဖို့အတွက်စစ်ဆင်ဆောင်ရွက်နေသလိုရရွာအခြေပြုလူမှုအဖွဲ့အစည်းတွေအနေနဲ့လည်းလက်ဝေအရောက်ဖြန့်ဝေပေးရမှာပူပေါင်းကူညီပေးကြဖို့တိုက်တွန်းလိုပါတယ်။နေအိမ်အခြေပြုပညာသင်ကြားရေး home based learning ရဲ့အားသာချက်တွေကိုလည်းပြောပြချင်ပါတယ်။ home based learning ရဲ့အားသာချက်တွေကတော့အရေးပေါ်အခြေအနေမှာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေး၊ကျန်းမာရေးမတည်မြဲမှုများတွေကြောင့်ပညာသင်ယူခွင့်တွေမဆုံးရှုံးမရတန့်သွားရပဲ။ကျောင်းသားကျောင်းသူတွေဟာအုတ်ထင်းတူမိဘတွေနဲ့အတူဘေးကင်းလုံခြုံစွာမိမိတို့ရဲ့အိမ်ထဲမှာနေပြီးပညာဆက်လက်တင်ယူနေနိုင်မှာဖြစ်ပါတယ်။ကျောင်းသားမိဘတွေအနေနဲ့လည်းတာသမီများကိုယ်တိုင်လေ့လာတင်ယူနိုင်ရေး self directed learning အလေးအကျင့်ကောင်းပြုစုပျိုးထောင်ပေးနည်းတွေကိုလေ့လာတင်ယူနိုင်ပြီးလူတော်လူကောင်းတာသမီငယ်တွေဖြစ်လာအောင်မိမိကိုယ်တိုင် give the site ပျိုးထောင်ပေးပြီးအတူတကွအကျိုးရှိရှိနှွေးထွေးလုံခြုံစွာဖြတ်သန်းသွားနိုင်မှာဖြစ်ပါတယ်။ home based learning အစီအစဉ်ဟာဆိုလို့ရှိရင်လွယ်ကူစွာအိမ်မှာလေ့လာနိုင်တဲ့အစစ်စစ်ပုံစံဖြစ်တဲ့အတွက်ကြောင့်မလို့အချိန်ပိုတွေလည်းရရှိလာနိုင်တဲ့အတွက်ပိုထွက်လာတဲ့အချိန်တွေမှာတခြားပြင်ပလက်တွေ့အသုံးပြုနိုင်တဲ့ပညာရပ်တွေကိုအကျိုးရှိစွာလေ့လာခွင့်ရရှိစေပါတယ်။ဒါအပြင်အိမ်မှုကိစ္စတွေကိုမိမိတို့တာသမီများတာဝန်သိစွာဝိုင်းဝန်းကူညီလုပ်ကင်တက်လာဖို့စည်းကမ်းကောင်းမှုဖို့အစရှိရဲ့အလေးအကျင့်ကောင်းတွေအပြင်ကလေးတွေရဲ့စိတ်ခံစားမှုဖွံ့ဖြိုးမှုလူမှုဆက်ဆံရေးအခြေအနေတွေကိုပုံမှန်နားလည်ပေးနိုင်လာပြီးမှကျမရေကြံ့ခိုင်တန်ဆွမ်းစေဖို့အတွက်လည်းအချိန်ပေးလေ့ကျင့်ပေးနိုင်လာမှာဖြစ်ပါတယ်။ဒီ home based learning ကနေအချိန်တွေများစွာကုန်နေမှုကိုရှော့ချပေးနိုင်တယ်လို့အခြားကုန်ကျစရိတ်တွေဖြစ်တဲ့အကြောင်းစရိတ်၊တွာလာစရိတ်နဲ့ငွေကုန်ကျမှုတွေကိုရှော့ချပေးနိုင်မှာဖြစ်ပါတယ်။နေအိမ်မှာပညာသင်ကြားခြင်းအစီအစဉ်ဟာမိဘများပြုစုစောင့်ရှောက်သူတွေနဲ့ဆက်ဆံမှုတွေအတွက်စိန်ခေါ်မှုတစ်ခုလည်းဖြစ်လာနိုင်ပါတယ်။ပညာသင်ကြားဖို့အတွက်လိုအပ်တဲ့အရာတွေလုံလောက်မှုမရှိခြင်းအယုံပြန့်လွင့်စေမဲ့အရာတွေနဲ့နီးကပ်နေမှုတွေ၊ကျောင်းသူကျောင်းသားတွေအနေနဲ့သင်ခန်းစာအကြောင်းအရာတွေကိုပြန်လည်ဆွေးနွေးခွင့်လဲပါခြင်းစတဲ့အခက်အခဲတွေကိုကြုံတွေ့လာရနိုင်ပါတယ်။ဒါကြောင့်အဲ့ဒီအခက်အခဲတွေကိုကြော်လွားပြီးနေအိမ်ပညာသင်ကြားမှုအောင်မြင်စွာပြုလုပ်နိုင်ဖို့အတွက်သက်ဆိုင်သူအားလုံးမှစိတ်အားထက်သန်နေဖို့လိုအပ်ပါတယ်။ကလေးတွေပညာဆက်လက်သင်ယူခွင့်ရဖို့ရရှိစေရမယ်ဆိုတဲ့ယုံကြည်ချက်နဲ့အားလုံးပူးပေါင်းကြိုးစားပေးကြဖို့လိုအပ်ပါတယ်။တစ်ဖက်ကနေစဉ်းစားကြည့်ရင်နေအိမ်မှာပညာသင်ဖို့အတွက်အခက်အခဲတွေရှိနေပါတော့လဲ။ကလေးတွေအနေနဲ့အတိုင်းအတာတစ်ခုထိအေးဆေးတက်တာစွာတင်ယူနေနိုင်မယ်။ပြီးတော့ပြန်လည်လေ့လာလိုတဲ့အရာတွေဆက်လက်လေ့လာလိုတဲ့အရာတွေသင်ခန်းစာတွေကိုလုံခြုံစွာလေ့လာနိုင်မယ်။ဒါအပြင်တည်ပြီးရဲ့သင်ခန်းစာတွေကိုလည်းကြော်ပြီးရှေ့ဆက်လေ့လာနိုင်ခြင်းစတဲ့အတာချက်တွေကိုလည်းရရှိနိုင်မှာဖြစ်ပါတယ်။ကလေးများအနေနဲ့လည်းမိမိတို့ရဲ့ဘဝမှာတိုင်းတာတရထိကိုယ်ပိုင်လှုပ်လှခွင့်ရရှိနိုင်မှာဖြစ်တယ်လို့နေအိမ်မှာပညာသင်ကြားခြင်းရဲ့လွတ်လပ်ပျော်ရွှင်ခြင်းကိုလည်းရရှိခံစားနိုင်မှာဖြစ်ပါတယ်။ဒါ့အပြင်ကျောင်းသားကျောင်းသူတို့အနေနဲ့လည်းစိတ်ပိုင်းဆိုင်ရာ၊ရုပ်ပိုင်းဆိုင်ရာ၊ဘက်စုံဖွံ့ဖြိုးမှု
ကောင်းမွန်လုံခြုံစွာရရှိနိုင်မှာဖြစ်ပါတယ်ဒီလိုစနစ်တကျနဲ့တင် जा ချင်းကိုအတိုင်းတာတစ်ခုထိတတ်နိုင်ကြမြပြုလုပ်ပေးပါကကလေးတွေမှာပုံမှန်ပြုလုပ်လေ့လာသင်ယူတတ်တဲ့အလစ်အကျင့်ကောင်းကိုလည်းရရှိမှာဖြစ်ပြီးသူတို့ရဲ့အထွေထွေကျမပြောရှင်မှုနဲ့ကိုယ်စိတ်ခန္ဓာဖွံ့ဖြိုးမှုအတွက်လည်းအထောက်အကူဖြစ်စေနိုင်မှာဖြစ်ပါတယ်သင်ခန်းစာများပြန်လည်မေးမြန်းနိုင်ခြင်းအခန်းကဏ္ဍအတွက်ကျောင်းသူကျောင်းသားများနဲ့ဆရာဆရာမများကြားထိတွေ့ဆက်ဆံရေးအပိုင်းကိုပြောပြချင်ပါတယ်။ဒီကဏ္ဍကတော့ကျွန်မအနေနဲ့ပညာရေးအတွက်အရေးကြီးတဲ့ကဏ္ဍလို့မြင်ပြီးမှမိဘတွေအနေနဲ့လည်းစိုးရင်ပူပန်နေမယ်လို့ထင်မြင်မိပါတယ်။အဲ့ဒီအတွက်နည်းလမ်းတစ်မျိုးစဉ်းစားထားပါတယ်။ပထမတစ်ခုကတော့တက်ဆိုင်ရာဘာသာရပ်တစ်ခုချင်းစီအတွက်အချင်းချင်းပြန်လည်ဝင်မြနိုင်ဖို့အတွက် Facebook နဲ့ Viber တွေမှာ group တွေပြုလုပ်ပေးထားပြီးပေါ်အစီအစဉ်တွေဖြစ်ပါတယ်အဲ့ဒီ group တွေအနေနဲ့သင်ပြန်လဲမေးမြန်းခြင်းဝေမျှခြင်းတွေကိုပြုလုပ်သွားနိုင်မှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကတော့ဆရာဆရာမတွေနဲ့တိုက်ရိုက်တီးတန့်တွေ့ဆုံနိုင်ဖို့အတွက်လည်းအလင်းတင်းတလို့စီစဉ်ပေးသွားဖို့အစီအစဉ်တွေရေးဆွဲထားပါတယ်ကျမတို့အနေနဲ့မိဘပြည်သူတွေရဲ့တုံ့ပြန်မှုထင်မြင်ယူဆချက် feedback တွေကို group တွေ message တွေ email တွေကနေသင်ပုံပွင့်လင်းလင်းအတူတိုင်ပင်ဆွေးနွေးဖြေရှင်းလာနိုင်လိမ့်မယ်လို့လည်းယုံကြည်ပါတယ်။ online မရရှိတဲ့ဒေသတွေမှာဆိုရင်လည်းရက်ရွာလူမှုဝန်ကျင်မှာရှိတဲ့တက္ကသိုလ်ကျောင်းသူကျောင်းသားတွေဆရာဆရာမတွေပညာရေးတက်သည့်ကျွမ်းကျင်သူတွေရဲ့အကူအညီကိုရက်ယူပြီးဖြေရှင်းပေးနိုင်ကြပါတယ်။အဲ့လိုမှပဲကျမတို့ရဲ့ကြာကာလပညာရေးအစီအစဉ်နေအိမ်အခြေပြုတင် जा ချင်းတွေရဲ့လိုအပ်ချက်တွေကိုပြင်ဆင်ပြုလုပ်နိုင်မှာဖြစ်ပါတယ်။ဒီနေ့နေအခြေပြုပညာသင်ကြားရေးအစီအစဉ် home based learning နဲ့ပတ်သက်တဲ့အစီအစဉ်တွေကိုမိတ်ဆက်ပြောကြားတာကတော့ဒီလောက်ပဲဖြစ်ပါတယ်။ရှေ့ဆက်ပြီးမှနေအခြေပြုပညာသင်ကြားရေးနဲ့ပတ်သက်တဲ့အသိပညာဗဟုသုတတွေအကြံဉာဏ်ပေးမှုတွေအသေးစိတ်အကြောင်းအရာတွေကိုကျမတို့ရဲ့ဒီ Facebook page ပေါ်ကနေတော့လကောင်ပညာရေးဝန်ကြီးဌာနရဲ့ social media channel များပေါ်မှာတော့လကောင်ဆက်လက်ဝင်ငှသွားဖို့အစီအစဉ်တွေရှိပါတယ်။ဒါကြောင့်မို့လို့မိဘပြည်သူတွေကျွန်တော်ចောင်းသားတွေအနေနဲ့လည်းပညာရေးဝန်ကြီးဌာနရဲ့ social media platform တွေပေါ်ကနေသင်ဆက်လက်ပြီးမှစောင့်မျှော်လေ့လာနိုင်ပါတယ်လို့အကြံပေးတိုက်တွန်းလိုပါတယ်။